တကယ်တမ်းသာထွက်ခွင့်သာပေးလိုက်ဟို DSC ကနေပြီးတော့မနေ့တနေ့ကကြောင်းဆွဲသွားတဲ့ကောင်တော့ကဟိုတော့ဒီနေ့ထွက်ခွင့်တင်ဆိုတွင်ပါဗျာအနာသိမ့်ပြီး6လကျော်ကြာလာတဲ့အချိန်မှာစစ်ကောင်စီလက်အောက်ကနေပြည်သူ့ရင်ခွင်ကိုခိုးလုံလာတဲ့တပ်မတော်သားအရေးအတွက်1500အထိရှိလာပြီလို့ CDM ဝင်လို့တဲ့စစ်သားတွေကိုကူညီချိတ်ဆက်ပေးနေတဲ့ဗိုလ်ကြီးလင်းထက်အောင်ကပြောပါတယ်လက်ရှိအချိန်မှာတော်လှန်ရေးအတွက်နိုင်တဲ့ဘက်ကနေပါဝင်ကူညီနေကြပြီးအားလုံးဒီဘက်စစ်ကောင်စီကိုပြန်လည်တိုက်ခိုက်ဖို့သာအားတန်နေကြတယ်လို့ဆိုပါတယ်ဒီဘက်ကိုထွက်လာတဲ့သူကတော့ဘောနော်ဟိုအခုနောက်ဆုံးအချိန်လေးကတော့ကျွန်တော်တို့1500ဝန်းကျင်လောက်ကိုတော့ရောက်ရှိသွားပါတယ်ဒီတိုက်ခိုက်ရေးဘက်ကူးကျင်တော့လေချက်ချင်းမကူးပြောင်းနိုင်သေးတဲ့သူတွေလည်းရှိတာပေါ့နော်ဒီအချိန်မှာသူတို့ဟိုတက်ဆိုင်ရနေမိမှာခိုးလုံထားပြီးတော့ပေါ့နော်ဟိုစောင့်ကြည့်မှုတွေလည်းရှိသလိုပေါ့နော်ဒါဟိုဒေတာစီစစ်နေရတဲ့အပိုင်းတွေလည်းရှိတော့ကြတော့အကုန်လုံးကတော့တိုက်ခိုက်ရေးဘက်ကိုမသွားနိုင်သေးဘူးဒါပေမဲ့အများစုကတော့ဒီတက်နိုင်တဲ့နေရာကနေပြီးတော့ပါဝင်ကြမယ်ဆိုတဲ့အချိန်မှာတိုက်ခိုက်ရေးဘက်ကိုအားတန်နေသူတွေကတော့အခုချိန်ထိများပါသေးတယ်အများကြီးပဲရှိပါတယ်အကုန်လုံးနှိပါလောက်ပါပဲပေါ့နော်စီဒီအမ်ဝင်လာတဲ့စစ်သားတွေထဲမှာအရေးအတွက်အားဖြင့်တထောင်ကျော်လောက်ကစစ်သည်တွေဖြစ်ကြပြီးအမြင့်ဆုံးဗိုလ်မှူးအဆင့်ထိပါဝင်တဲ့အရာရှိတွေကတော့ယာကနန်းလောက်ပဲရှိသေးတယ်လို့ဗိုလ်ကြီးလင်းထက်အောင်ကပြောပါတယ်။စီဒီအမ်ဝင်လို့သူတွေရှိသေးပေမဲ့စစ်ကောင်စီဘက်ကတပ်တွေမှာအမျိုးမျိုးဖိနှိပ်ချုပ်ချယ်ထားပြီးတိုင်းရင်တပ်ဖွဲ့တချို့မှဆိုရင်ကိုဗစ်ကြောင့်ဆိုပြီးအပြစ်မထွက်ဖို့အထိကန့်သတ်ထားတယ်လို့စီဒီအမ်စစ်သားတချို့နဲ့လက်ရှိတပ်ထဲမှာတာဝန်ထမ်းဆောင်နေသူတူကပြောပါတယ်။ကန့်သတ်ထင်ကျိုးမှုတွေသာမရှိရင်တက်ထဲမှာစစ်ကောင်းဆောင်နဲ့အလံနိုင်တာကြံခဲ့လိမ့်မယ်လို့ရန်ကုန်မှာလက်ရှိတာဝန်ထမ်းဆောင်နေသူဗိုလ်ကြီးတူကပြောပါတယ်။ဟိုကျွန်တော်ကစကားတစ်ခုလေဟိုနောက်ဆိုကွန်လူရှင်းလုပ်ဖို့ပဲကျွန်တော်ပြောတတ်တဲ့အခြေအနေရှိတယ်။အခုချိန်မှာတော့ထွက်ပြေးဝင်ရလို့ရှိရင်တက်ချုပ်ကြီးနဲ့အလံနိုင်ပဲကျွန်တော်လိမ့်မယ်။နိုင်ငံတော်အလံနှုတ်လာတဲ့အလံနိုင်ပဲကျွန်တော်လိမ့်မယ်။ဗိုလ်ကြီးလင်းထက်အောင်ကလည်းဒီလိုအခြေအနေတွေဟာအခုမှဖြစ်လာတာမဟုတ်ပဲရာထူးနဲ့အကျိုးစီးပွားကိုမက်မောသူတချို့ကလွဲရင်အာနာမသိငင်ကလေးကစစ်တပ်ထဲမှာပျော်မွေ့နေသူဟာအင်မတန်နှဲပါတယ်လို့ဆိုပါတယ်။ဟိုဟာထွက်ခွင့်လာတက်မတော်ကနေပြီးတော့တရားဝင်ထွက်ခွင့်လာပေးလိုက်တကယ်ကိုအလန်တိုင်းနဲ့သူတို့ဒီစစ်ကောင်းဆောင်နေနဲ့ပဲကြံ့ပါဘောနော်။အဲလိုအနေထားရှိပါတယ်။ဘာလို့လဲဆိုတော့ဒါရီကဟိုအရင်အခုမှဖြစ်တာမဟုတ်ဒီအာနာသိငင်မှဖြစ်တာမဟုတ်အာနာမသိငင်ကစစ်တပ်ထဲမှာပျော်မွေ့နေတဲ့သူကတော့တော်တော်နှဲတယ်ကြက်လက်တစုလက်တဆုပ်သာလူလောက်ပဲရှိလဲတော့အော်ကျန်တဲ့သူတွေကတော့သူ့ဘောက်သူပေါ့နော်ဆက်လက်ရက်တည်ဖို့အတွက်ခက်ခဲတွေပါညာတွေပေါ့နော်နောက်ပြီးတော့ဟိုလျှောက်ပြီးသားလမ်းကြောင်းရွေးပြီးသားလမ်းကြောင်းဆော့ခွာဖို့အတွက်ဒီအခက်ခဲရှိနေလို့သာတကယ်တမ်းသာထွက်ခွင့်သာပေးလိုက်ဟို DSC ကနေပြီးတော့မနေ့တနေ့ကကြောင်းဆွဲသွားတဲ့ကောင်တော့ကဟိုတော့ဟိုဒီနေ့ထွက်ခွင့်တင်ဆိုတင်ပါဗျအဲ့လိုပုံစံမျိုးပေါ့နော်အဲ့လိုတော့ကြောင်းဟိုသူတို့အနေနဲ့ဒီလိုနောက်ဆုံးအလန်တိုင်းနဲ့တက်ချုပ်ပဲကြမ်းမယ်ဆိုတော့မှန်တဲ့စကားပဲစစ်ကောင်စီလက်အောက်မှာဆက်လက်တာဝန်မထမ်းဆောင်လို့တော့ပဲပြည်သူနဲ့အတူပူးပေါင်းလာမဲ့တပ်မတော်သားတွေလည်းနောက်ထပ်များစွာရှိလာအောင်မယ်လို့ဗိုလ်ကြီးလင်းထက်အောင်ကပြောပါတယ်ခင်ဗျာ